ဒီ combat camera ဒီ Canon G7X Mark II ကတော့လုံးဝမတူဘူးပေါ့เนาะပြောရင်တော့ဓာတ်ပုံတွေကဘာမှတော့ပြင်ဆင်ရမလို့ပဲね flash ဖွင့်ပြီးရိုက်လိုက်တာနဲ့ねပုံကကောင်းနေပြီပေါ့เนาะအလုံးဝမင်္ဂလာပါဒီ camera ကိုသိလားအား camera တွေကอืมโอเคเดี๋ยวโอเคเดี๋ยวเดี๋ยวตีละบ่เนาะถ้าတော့ Canon PowerShot G7X Mark II ဖြစ်ပါတယ်ဒီကင်မရာကတက်တော့မှာအရင်နာမည်ကြီးတယ်ဗျာတလားတဘလောက်တော့နာမည်ကြီးလဲဆိုတော့အဲတက်တော့မှာ G7X လို့ရှာလိုက်ရင်114.4 million posts ရှိရပါเนาะโอ้ตะเกร้อไอ้โล trending ဖြစ်မဖြစ်ပစ္စည်းတစ်ခုနာမည်ကြီးမကြီးဆိုတော့ TikTok မှာအဲတွက်ကြည့်လို့ရပါဘောเนาะ TikTok ကို promote လုပ်တယ်တော့မဟုတ်ဘောเนาะဒါပေမဲ့ TikTok မှာတွက်ကြည့်လို့ရပါဘောဆိုတော့ဒီကင်မရာကဒီ G7X Mark II ကအဲ main ကလေးတွေကြားမှာရေပန်းစားတဲ့ဒီ TikTok မှာနာမည်ကြီးတဲ့ TikTok ကဒီဟို video post တွေမှာတော်တော်နာမည်ကြီးတဲ့ကင်မရာလို့ပြောလို့ရပါဘောเนาะဒီ Canon G7X Mark II က2016တုန်းကထွက်တာဗျာဆိုတော့2016တုန်းကနေပြီးအခုဆို6နှစ်အကြာအထိဘာဖြစ်လို့ဒီကင်မရာကနာမည်ကြီးနေသေးရလဲပေါ့နော်ဟိုလူကြိုက်များနေသေးရတယ်ကျွန်တော်မှတ်မိသလောက်ပေါ့နော်ကျွန်တော်2016မှာထွက်ကတည်းကကျွန်တော်ဝဲတယ်ဝဲတော့အာဒီကင်မရာကဘာကြောင့်လဲဆိုတော့ KC Nicestat ဒီကင်မရာကိုသုံးပြီးတော့ vlog ရိုက်တာဆိုတော့ဒီလိုပြောသေးလားဒီလိုမျိုးကင်ပြီးတော့သိရမလားအလုံးမဲမင်္ဂလာပါမအလုံးမဲမင်္ဂလာပါလို့တော့မပြောဘူးပေါ့နော်ဒီလိုကင်ပြီးတော့ပြောမယ်ဆိုရင်ဒါဟိုresolution ရုပ်ထွက်အရန်ကောင်းတဲ့ Canon Color Science နဲ့ဟိုရုပ်ထွက်ကြည့်ပါတော့အဲ့လိုအဲ့လောက်ကောင်းတဲ့ကင်မရာဆိုတော့KC Nicestat 3လုံးကကျွန်တော်တွေ့လို့ကျွန်တော်ဝယ်တယ်ပေါ့နော် Okay ဝယ်ပြီးတော့ကျွန်တော်ဂျားထဲမှာကျွန်တော်ညီတယောက်ကိုကျွန်တော်အလကားပေးလိုက်တယ်လက်ဆောင်ပေးလိုက်တာပေါ့နော်အလကားပေးတော့လက်ဆောင်ပေးလိုက်တာပေးလေပေးပြီးတော့ကျွန်တော်နောက်ပိုင်းမှာကျွန်တော်ပြန်ဝယ်တာဆိုတော့ကျွန်တော်အဲ့တုန်းက2016လောက်တုန်းကဝယ်တုန်းဆိုရင်ကျွန်တော်မှတ်မိတယ်ကျွန်တော်6သိန်းကျော်အဲ့တော့ကတော့ဘလောက် exchange rate လဲတော့မသိဘူးနော်အဲ့တော့6သိန်းကျော်ပေးရတယ်6သိန်းကျော်ဆိုတော့ဒေါ်လာအာ400ကျော်ကို6သိန်းကျော်လောက်ပေးရတာလားမမှတ်မိတော့ဒါပေမဲ့အခုချိန်မှာဒီကင်မရာကဘတ်2000လောက်ရှိ second hand တော့ time မှာဘတ်2000လောက်ရှိဘတ်2000ဆိုတော့အခုဟာနဲ့မြှောက်လိုက်မှဆိုရင်330လောက်ရှိတယ်တန်လားပေါ့နော်ဒါပေမဲ့ဒီကင်မရာကတန်မတန်ဘူးဆိုတာကျွန်တော်ပြောပြမယ်ကျွန်တော်အမြင်မှာဒီကင်မရာကအဲ့လောက်ဈေးပေးရလားဆိုရင်တော့ကျွန်တော်တို့ professional ဓာတ်ပုံဆရာတွေရဲ့အမြင်မှာတော့ဒီကင်မရာ330နဲ့မတန်ဘူးဒါပေမဲ့330ပေးရတဲ့ combat camera တစ်လုံးအနေနဲ့ဘာတွေရနိုင်လဲဆိုတော့ဒီလိုမျိုးသိရမလား Y2K စမ်းစမ်း flash photography ဓာတ်ပုံကြီးရတယ်လုံးဝတကယ် pure snap ပုံကြီးတယ်ပေါ့သိရမလားဖုန်းနဲ့flash ဖွင့်ပြီးရိုက်တာနဲ့ဒီ combat camera မှာ flash ဖွင့်ပြီးရိုက်တာနဲ့ကမတူဘူးသိလားတကယ်လို့ flash မဖွင့်ဘူးဆိုရင်တော့ဘယ်ဖုန်းနဲ့ရိုက်ရတော့ထူးမခြားနာပဲဒါပေမဲ့ flash ဖွင့်လိုက်ပြီးဆိုရင်တော့ဒီ combat camera ဒီ Canon G7X Mark II ကတော့လုံးဝမတူဘူးပေါ့နော်ပြောရင်တော့ဓာတ်ပုံတွေကဘာမှတော့ပြင်ဆင်ရမလို့ပဲね flash ဖွင့်ပြီးရိုက်လိုက်တာနဲ့ပုံကကောင်းနေပြီပေါ့နော်ဆိုတော့အဲ့လိုကောင်းဖို့ camera မှာဘာ setting နဲ့ရိုက်ရလဲပေါ့နော်ကျွန်တော်ဒီမှာ scenery mode ရှိတယ်ဒီမှာကျွန်တော်ကြွယ်ပါရအောင်အဲဒီမှာ scenery mode ရှိတယ် scenery mode ကိုဖွင့်ပြီးတော့အဲ့ဒီမှာကျွန်တော်တို့က portrait ကိုရွေးပြီးတော့ကျွန်တော်တို့က flash ကိုဒီလိုလေးမကြည့်flash လေးဖွင့်ပြီးတော့ကျွန်တော်တို့ကဓာတ်ပုံလေးကိုရိုက်လိုက်ရုံပဲအဲ့လိုမျိုး flash photography နဲ့ရိုက်တဲ့ဓာတ်ပုံတွေအမိုက်စားတွေထွက်တယ်ပေါ့နော်ဒါတော့ဒီ Canon PowerShot G7X Mark II ဟာဒါအခုတလောမှာရေပန်းစားနေတယ်မိုက်နေတယ်ပြပြဖြစ်ပါတယ်အဲ့တော့ဒီကင်မရာကဘယ်သူတွေအတွက်တင့်တော်လဲဘယ်သူတွေသုံးတင်လဲပေါ့နော်အာ social influencer တွေဒီကင်မရာကိုသုံးတင်ပါတယ်အာဒါကတော့ Canon PowerShot G7X Mark II လေးကိုလာပြီးတော့ပြပေးတာပဲဖြစ်ပါတယ်